ဘူးတရားဓမ္မနဲ့မပြောဘူးဆိုတာလာပြန်တယ်ဟုတ်ကဲ့လားပြောစရာကောင်းတာကလူဘဝလေဘုန်းကြီးဘဝဆိုတာပြောစရာမကောင်းဘူးလေဒါမှန်တာပေါ့အပျော်ပါးတွေလုံနေလို့ရှိရင်ဘုန်းကြီးဘဝနဲ့မတန်ဘူးလေအဲ့တော့လူဘဝခွာရှောင်နိုင်ပေမဲ့လို့သာသနာပေါင်းရောက်သွားတဲ့အခါကျတော့ကုသိုလ်တရားနဲ့မပြောနိုင်ဘူးဆိုတဲ့ဒုတိယအခက်အခဲတစ်ခုနဲ့မတွေ့ရပြန်ဘူးလားတွေ့ရတယ်ရှင်းတော့ကပြောတယ်ကြားဘူးတယ်နော်တကယ်အဖြစ်ပြက်တော့လဲဟုတ်ချင်မှဟုတ်မယ်ပေါ့ဟုတ်ချင်လဲဟုတ်လိမ့်မယ်တော့ရမှာတဲ့ဆရာတော်ကြီးတစ်ပါးမွေးနေ့ရောက်တဲ့အခါကျတော့အဲ့ဒီနေ့ကလည်းဆရာတော်ကြီးအသက်80ပြည့်တဲ့နေတဲ့ညသကောင်ကျော်လောက်မှာဆရာတော်ကြီးကကြီးတီတွေခေါင်းလောင်းတွေကိုထိုးတော့ရွာထဲကလူတွေကဟာကျောင်းကကြီးတီတွေထိုးတယ်ဘာများဖြစ်တုံဆိုပြီးတော့လူတွေကကျောင်းကိုပြေးလာကြတယ်တဲ့ပြေးလာတဲ့အခါကျတော့ဘုန်းကြီးကြီးကဖျားရှိမှာဖျောင်းနိုင်နေထွန်းပြီးတော့ငုတ်တုတ်ထိုင်နေတယ်တဲ့လူတွေတစားပြီးတစားရောက်လာကြတယ်ရွာထဲကလူတွေတော်တော်များပြီဆိုတဲ့အခါကျတော့ရှင်ဘုရားဘာဖြစ်လို့ကြီးတီတွေခေါင်းလောင်းတွေခောက်ထားတော့လို့ဆိုတော့အေးမင်းတို့ထိုင်ညငါပြောမယ်ပေါ့ငါပြောမယ်ငါဘုန်းကြီးဘွားရောက်လာတာဒီနေ့ငါအသက်80ပြည့်ပြီတဲ့အသက်80ပြည့်တယ်ဒီကနေ့ပဲငါဆုံးဖြတ်လိုက်တယ်လူမထွက်တော့ဘူးအဲ့ဒါကြောင့်မို့အသက်80မပြည့်သေးရင်ခေါင်းလောင်းမထိုးသေးဘူးဆိုတဲ့အတိတ်ပဲပြောတာပေါ့အဲ့တော့ဒုတိယအခက်ခဲတစ်ခုကသူတော်စင်ဘဝပျော်ဖို့ရခက်ခဲတယ်ဆိုတာဒါအခက်ခဲကြီးတစ်ခုပဲကဲကောင်းပြီဒီနှစ်ခုဖြတ်ကျော်လိုက်မယ်ကာမဂုဏ်အာယုံဆိုတာကိုလည်းဖြတ်ကျော်လိုက်ပြီမပျော်ဘူးဆိုတဲ့အရတိဒုတိယအခက်ခဲကြီးကိုလည်းဖြတ်ကျော်လိုက်တယ်သာသနာပေါ်မှာပျော်ပါပြီတဲ့နော်အဲ့ဒီလိုပြောလာတဲ့အခါကျတော့ဘာနဲ့တွေ့ပြန်လဲကာမတိပထမသေနာဒုတိယအရတိဟုတ်စတိတတ္တိယခုတ်ပိပါတာတေဘုန်းကြီးဘွားသင်္လရှင်ဘွားဆိုတော့ဝိကလဘောဇနာထိမ့်သိမ်းဆောက်ရှောက်တော့ညစာမစားရအောင်ဆွန်းတို့ဟင်းတို့ဆိုတာလဲကတ်တဲ့လူရှိရင်ကောင်းကောင်းစားမကတ်တဲ့လူမရှိရင်ကောင်းကောင်းမစားရလူတွေလူကိုစားတဲ့သူတို့စားလို့မရဘူးဆိုတာနော်အဲ့ဒီအခါမှာစားတဲ့အခါမစားပေဘူးလားဘုန်းကြီးတို့တရားဓမ္မတွေကဲနေ့စဉ်နဲ့မြကိုစားခြင်းတဲ့အချိန်စားနေတာတောင်မစားကြဘူးလားအေးခုတ်ပိပါဒဆိုတာခုတ်ဆိုတာကစားတာပိပါဒဆိုတာတောက်ချင်တာရေစားတာနဲ့ထမင်းစားရေငတ်တယ်ထမင်းစားတယ်အကြီးတောက်ချင်တယ်ထမင်းစားတယ်ဆိုတဲ့အဲ့ဒါကလာပြီးတော့နှိမ့်ဆက်ပြန်တယ်တဲ့ဒါကြောင့်လို့ပြောကြတယ်လေသင်္ကန်းမောနိုင်ဘူးညဘိုက်စားတယ်ဘိုက်စားမနေနိုင်ဘူးကလေးတွေမေ့ကြည့်ဘိုက်စားလို့မောနိုင်ဘူးတဲ့ဟုတ်ကဲ့လားအပြောတယ်ဆိုတော့တောင်မှပဲဘိုက်စားတာမခံနိုင်မြန်ဘူးအဲ့ဒါတတိယအခက်အခဲတစ်ခုပဲနောက်တစ်ခုကျတော့ဘိုက်စားတော့ဘာဖြစ်လာလဲနောက်ထပ်အခက်အခဲတစ်ခုကဘိုက်စားတော့စားကျင်တဲ့တဏှာတွေပို့ပြီးတော့တိုးတက်ပြီးတော့မလာဘူးလားတန်တလာတယ်တဲ့အဲ့ဒါတဏှာဖြစ်လာတာအဲ့ဒီတဏှာကိုကျော်လွှားဖို့ဆိုတာဒါစတုထအခက်အခဲတစ်ခုရောက်လာပြန်စတုဋ္ဌိတဏှာဝုစတိစတုဋ္ဌအခက်ခဲတစ်ခုဒီတဏှာကိုပဲကြော်ဖြတ်နိုင်ပြန်ပြီအောင်ဤသိခံပြီးတော့ကြော်ဖြတ်နိုင်ပြန်ပြီဆိုတော့မှပဲနောက်တစ်ခုဘာလာတော့တရားလေးအားထုတ်မယ်ဆိုလို့ရှိရင်ငိုက်လာပြီနော်တခြင်းနားထောင်ရရင်ရုပ်ရှင်ကြည့်ရရင်တနေ့ကုန်ကိစ္စမရှိဘူးတရားထိုင်ရမယ်တရားနာရမယ်ဆိုရင်ခေါင်းလေးကငိမ့်လာတာဘေးကနေကြည့်ရင်တော့သဘောကျလို့ခေါင်းဆက်နေတဲ့ထက်မဟုတ်ဘူးအိတ်ချင်လို့ဟောအဲ့ဒီဌိနမိတ်္တလို့ဆိုရယ်စိတ်ဓာတ်တွေပြော့ညံ့ပြီးခေါင်းတဆက်ဆက်ဖြစ်လာတာမျိုးဟာလည်းပဲအခက်ခဲတစ်ခုပဲဒါတရားထိုင်မှုတဲ့လူတွေပိုသိတယ်ပေါ့ပိုသိတယ်အဲ့ဒီအခက်ခဲကြီးကိုကျော်လွှားနိုင်ပြန်ပြီဆိုတဲ့အခါမှာနောက်ထပ်အခက်ခဲတစ်ခုထပ်လာအောင်ပါတဲ့ဘာဖြစ်လဲဘုန်းကြီးယဟန်ဘဝတရားဓမ္မကျင့်ရတယ်ဆိုတာတယောက်တည်းနေရတယ်တယောက်တည်းနေရတယ်တောထွက်တယ်ဆိုတာလဲတောထဲမှာသွားပြီးတော့တရားကျင့်ကြရတယ်တရားကျင့်တဲ့အခါကျတော့ကြောက်သေးတာကိုညကြတော့တစီသေးရကြောက်သေးတယ်အဲ့ဒီကြောက်စိတ်ဝင်နာကိုကဒါအခက်ခဲတစ်ခုပဲသတ္ထာဘိရုပဝစတိ6ခုမြောက်အခက်ခဲကကြောက်လန့်မှုပဲ
တယောက်တည်းမနေဝမနေရဘူးမနေဝမှုဆိုတာအဲ့ဒါတရားကျင့်မှုအတွက်ခက်ခဲအဲ့ဒီကြောက်လန့်မှုတွေကိုကဲကြော်လွှားသွားပါပြီတဲ့ကြော်လွှားသွားပြီဆိုတော့ဘာတွေလာမလို့ပင်စမန္ထိနမိဋ္ဌာတိသတ္ထဘိရုပါဝစတိအဲ့ဒီကနေပြီးတော့နောက်ထပ်အခက်ခဲတစ်ခုဘာရောက်လာပြန်လို့ဆိုတော့ကာမာတိပထမသေနာမြတ်စွာဘုရားလောင်းကဂါထာလေးနဲ့ဟောတာနော်ပထမအခက်ခဲကကာမာတိပထမသေနာဒုတိယအာရတိဥစ္စတိသူတော်စင်ဘဝမပြောနိုင်